နိုင်ငံသားတွေပေါ်မှာတင်းကျပ်တဲ့မူဝါဒတွေချမှတ်မယ်လို့သတင်းတွေထွက်နေတဲ့ဂျပန်နိုင်ငံရဲ့ပထမဦးဆုံးမျိုးသမီးဝန်ကြီးချုပ်ဒါကိုင်ချီပါမြန်မာမင်္ဂလာပါဘာဖြစ်လို့လဲဆိုတော့ဂျပန်မှာရှိနေတဲ့နိုင်ငံသားအလွှာကိုအကြမ်းမြင့်အဖြစ်၃လွှာခွဲခြားနိုင်ပါတယ်ပထမလွှာတော့တကယ်တထေးကြီးတွေနဲ့လုပ်ငန်းရှင်ကြီးတွေပါဒီလိုရင်းနှီးမြှုပ်နှံမှုအကြီးကြီးတွေလုပ်တဲ့တထေးကြီးတွေကနိုင်ငံသားတွေပေါ်မှာဂျပန်တွေဘယ်လိုမူဝါဒထားတာသူတို့တွေကဂရုမစိုက်ပါဘူးပတ်စံတွေကအများကြီးနိုင်ငံကြီးကလာတဲ့အပေါ်ဆုံးလွှာသူတို့တွေကြတော့ဒီတန်တွေကိုမမြင်ရပါဘူးဒုတိယတစ်လွှာတော့ဂျပန်နိုင်ငံကိုတပတ်ဖြစ်စေတစ်လဖြစ်စေအလဲလာပြီးစားစရာရှိရစားသွားစရာရှိရသွားပြီးအချိန်တန်ပြန်ကြမဲ့သူတွေဆိုတော့ဒီတန်ကိုသူတို့လည်းမခံကြရပါဘူးဂျပန်တွေရဲ့လူမျိုးရေးခွဲခြားမှုတွေညှူစုမှုတွေအထင်သေးတဲ့မျက်လုံးတွေနဲ့အကြည့်ခံရမဲ့လွှာတော့ကျွန်တော်တို့ရဲ့အောက်ဆုံးလွှာဖြစ်တဲ့အလုသမားအလွှာပါကိုယ်ပိုင်လုပ်ငန်းပဲလုပ်လို့စက်ရုံတမိုးအောင်မှာပဲလုပ်လို့အနှိမ့်ဆုံးဈေးသွားအပြင်သွားရင်တော့တွေ့ရမယ်ဒီမျက်လုံးတွေကိုရင်ဆိုင်နိုင်မှုကျွန်တော်တို့အားမွေးရပါဦးမယ်ဂျပန်တွေရဲ့စိတ်နေစိတ်ထားတွေလူမှုဆက်ဆံရေးတွေကိုတိုက်ရိုက်ထိတွေ့ရမယ်အောက်ဆုံးလွှာရင်ကျွန်တော်နောက်ဆုံးတစ်ခုတော့ပြောချင်ပါတယ်ပြည်သူတွေအစိုးရတွေကြောင့်ပြောင်းလဲခဲ့ကြဘူးတဲ့ဆိုရင်အစိုးရတွေကလည်းပြည်သူတွေကြောင့်ပြောင်းလဲသင့်ပါတယ်လို့ပြောရင်းနဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတယ်ဆိုရင်တော့ကျေးဇူးတင်ပါတယ်ကိုတို့နောက်ဗီဒီယိုများမှာပြန်တွေ့ပါမယ်မြန်မာမင်္ဂလာပါ